along menngla ပါခင်ဗျာကျွန်တော်ကတော့ဆိုင်းကွန်နေဖြစ်ပါတယ်ကျွန်တော်ဒီနေ့မှတိုက်ဆက်တွေရှောင်းရန်လေးတွေကိုကျွန်တော်ပြပြပေးမယ်တိုက်ဆက်ရှိသူတွေမှာရှောင်းရန်ရှောင်းရန်များရှိကြပါတယ်ခင်ဗျာဒီဘက်ထဲမှာရေနကားဆက်ကုန်းနကားဆက်ရှမ်းအဆက်ဘလူးနကားဆက်ရကန်းတိုက်အဆက်ဘရောင်းတိုက်အဆက်အနော်ရကိုပါတိုက်အဆက်အနော်ဝါတိုက်အဆက် ကလိတ ayashiya Shanaga Taise ne Kala Taise mya atwa Chayan le le ko pyo pya chin phit mare khamya number 1 Amida Watta sa daw chin ko chayan ya ba me number 2 Alangka za lou chin a ku du a lo phit atam mu chin ko chayan ya ba me number 3 Taijo Taise phya shin ko ຈົ່ງຊောင်းຈင်ຢ່າແມ່ નંબર 8ບາທາດະຢາແມ່ຄູໂຕປູລົມຫມູອານແຈງກໍຊောင်းຈင်ຢ່າບາແມ່ນໍມາງາເຊລາຍອະຍະໄຕສາຕົຕົງຈິງກໍຊောင်းຈင်ຢ່າບາແມ່ નંબર 6ຕະບາດູວ່າຫມໍພິດຕົລະກອງເຊພິດຕົລະກອງຈັງສາໄຕຊິນເຊຊູຈິງກໍຊောင်းຈင်ຢ່າບາແມ່ຂະຍາຖົ່ວອຸຊົ່ວເຈກໍໄລນາຢ່າບາແມ່ບາລຸຊູຕາຍເອັດແສມຍາທີ ယုံမရှိနန္တာရှိသောပုံကောင်များဖြစ်တော့ကြခန္ဓာရောကိုယ်ခန္ဓာကိုကြမပြုတ်နိုင်တော့ကြမိမိအဆွေနှမအားကောင်းတာတွေနဲ့ဆက်နွယ်ကောင်းတာတွေနဲ့ပြုတ်လို့ချင်းဖြစ်မိမိတို့ဟာအများဝေစေခြင်းအကြောင်းဖြစ်ပါတယ်ခမညာမိမိမှာထူဝချဲ60တဲမှာတခုတုံးမဟုတ်တခုထက်ပိုသောအရာကိုပြုတ်လို့တော့အခါအသက်ရှင်ခြင်းမှာနန္တာတရားများနဲ့ဒုမဟုတ်စိတ်ထွေပြမှုဒိသမှုများနဲ့သာအသက်ရှင်နေထိုင်ရတဲ့ အစောဆုံးမှရှင်လျက်နဲ့ဘဝပင်နေတလို့ဖြစ်တတ်ကြပါရဲ့ခင်ဗျာထိုးချမလို့ဒီရဲ့ချက်6ချက်ကိုအတိုက်ဆန့်များအနေဖြင့်အထူးရှောင်ခြင်းတင်းကြပ်အထွန်ဆိုင်ခုန်ဒီမှာပြောပြခြင်းဖြစ်ပါれခင်ဗျာမိမိရဲ့ဆံွဲမိမိပုံကများနဲ့အများဝေးကုသကမ်းမှုတွေအများဝင်ရင်းတဲ့ဒသနာတွေများစွာဖြစ်နိုင်ကြပါစေစိတ်အဆွဲမထားဖို့တော့ကျွန်တော်မှာကြားချင်ပါတယ်ခင်ဗျာ อารัมภไส้ฉัตรนาจินโกอิจมาจินเนะพีโตมาเดะไตอะจาวเนะปัดตะบีอะชาตี้เซียนเนะปัดตะบีจินอเซเล็คตินยาไปบามะเคคะมายอารัมภไส้ฉัตรนาจินโกอิจมาจินเนะพีโตงจาบาเซ